မိတ်ဆွေတို့ဒီ live လေးမှာဥဒရာဖြစ်မျှဝေပေးချင်တာကတော့ကျွန်တော်တို့ကားတွေမှာအများဆုံးအသုံးပြုတဲ့ Autogear ဘောက်မှာAutogear ဘောက်တွေကို view site နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဥဒရာဖြစ်မျှဝေပေးချင်တာဖြစ်ပါတယ်ကားတွေမှာ Autogear ကိုအသုံးပြုတဲ့အခါမှာမောင်းနေတဲ့သူတို့ကတော့အရန်လွယ်ကူပါတယ် Autogear ဆိုတဲ့အတိုင်းgear လည်း change ရမလို့ပေါ့နော် gear ကဥမာဒီမှာပဲထားတယ်ဆိုရင်1 2 3 4ကသူကသူ auto ပြောင်းသွားတယ်ပေါ့နော်ဒါအပြင်ကျွန်တော် manual gear တွေထပ်ပို့ပြီးတက်တာကclutch မပါဘူးပေါ့နော် clutch မပါတဲ့အတွက်ကျွန်တော် brake ပဲနေပြီးတော့gear ထိုးမယ် brake ထုတ်လိုက်တာနဲ့ကားထွက်မယ်ပေါ့နော်ဒီလိုပုံစံမျိုးဖြစ်တဲ့အတွက်အသုံးပြုတဲ့သူတွေကတော့ Autogear ကအရန်ကိုလွယ်ကူတာပဲဖြစ်ပါတယ်ဒါပေမဲ့ auto ဆိုတဲ့အတိုင်းပဲ Autogear ကဒီအသုံးပြုတဲ့သူတွေလွယ်ကူသလိုထိန်းချုပ်တဲ့ control စနစ်တွေကလည်းဒီ electronic နဲ့ထိန်းချုပ်နေတာဖြစ်တယ်ဒါအပြင် hydraulic စနစ်တွေလည်းပါဝင်တာဖြစ်တဲ့အတွက်ကိုအနုစိတ်ပါတယ်ဒါကြောင့်မို့ Autogear ဘောက်တွေကလည်း view site ဖို့လိုအပ်ပါတယ် Autogear ကားတွေမှာပုံမှန်ပြုပြင်ထိန်းသိမ်းဖို့လိုအပ်တယ် Autogear တွေပုံမှန်လဲဖို့လိုအပ်တယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်ဒီနေ့ live လေးမှာကတော့Autogear ဘောက်တွေကိုဘယ်လိုပုံစံမျိုးထိန်းသိမ်းရမလဲပေါ့နော်ထိန်းသိမ်းခြင်းနဲ့ပတ်သက်ပြီးတော့အချက်10ချက်နဲ့ကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ် Autogear ဘောက်တွေကတက်တန်းတစ်ခုကတော့ဒီရေရှည်ပေါ့နော်အသုံးပြုလို့ရပါတယ်ဒါပေမဲ့အသုံးပြုတဲ့ပုံစံမှားယွင်းတဲ့အခါမှာgear ဘောက်ရဲ့တက်တန်းကလည်းတူစီတယ်ဒါအပြင်gear ဘောက်ကိုပြုပြင်မယ်ဆိုလို့ရှိရင်လည်းသူ့ရဲ့ကုန်ကျစရိတ်ကအများကြီးပဲကုန်ကျနိုင်ပါတယ်ဒါအပြင် gear ဘောက်ကိုလဲတယ်ဆိုလို့ရှိရင်လည်းဒီ gear ဘောက်ရဲ့ကုန်ကျစရိတ်ကပိုပြီးတော့ကုန်ကျနိုင်တာဖြစ်ပါတယ်ဒါကြောင့်မို့ Autogear ဘောက်တွေကိုမပျက်စီးအောင်ရေရှည်အသုံးပြုနိုင်အောင်ထိန်းသိမ်းခြင်းနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူတာဖြစ်မျှဝေပေးချင်တာဖြစ်ပါတယ်ဒါပေါ့နော်ပထမအချက်ကတော့ကျွန်တော်တို့မိတ်ဆွေတို့တည်ပြီးသားပါကျွန်တော် Autogear ကိုပုံမှန်စစ်ဆေးပေးရမှာပေါ့နော် Autogear ကကျွန်တော် Autogear တွေမှာဒီသက်ဆိုင်ရာကားရဲ့ model အလိုက်ပေါ့နော် Autogear တွေကတော့အမျိုးမျိုးရှိပါတယ် Autogear မျိုးစားတွေလည်းအမျိုးမျိုးရှိတယ်ပေါ့နော်အဲ့အတွက်ကျွန်တော်တို့ဒီ Autogear တွေကိုပုံမှန်စစ်ဆေးပေးရမယ် Autogear ကားတွေမှာ Autogear ကလည်းဒါအရင်ကိုအရေးပါတယ်ပေါ့နော် ADF လား CVD လားပေါ့နော်အဲ့ဒီပေါ်မူတည်ပြီးတော့ဒါ Autogear တွေကိုပုံမှန်စစ်ဆေးရမယ်စစ်ဆေးတဲ့ပုံစံတွေလည်းရှိတယ်ပေါ့နော်ဥပမာကျွန်တော် engine ပူနေတဲ့အချိန်မှာပဲစစ်ဆေးမှာလားအေးနေတဲ့အချိန်မှာပဲစစ်ဆေးမှာလားပေါ့နော်gear box ပူနေတဲ့အချိန်မှာပဲစစ်ဆေးမှာလား gear box အေးနေတဲ့အချိန်မှာပဲစစ်ဆေးမှာလားပေါ့နော်စစ်ဆေးတဲ့ပုံစံတွေရှိပါတယ်ဂိတ်တန်ဆွဲထုတ်လိုက်တယ်ဆိုရင်လည်း6ဆိုတဲ့အမှတ်တွေဟော့ဆိုတဲ့အမှတ်တွေရှိပါတယ် engine အေးနေတဲ့အချိန်ဆိုရင်တော့6ဆိုတဲ့အမှတ်ကြားမှာရှိမယ် engine ပူနေတဲ့အချိန်ဆိုလို့ရှိရင်တော့ hot ဆိုတဲ့အမှတ်မှာရှိမယ်ပေါ့နော်လူပုံစံမျိုးနဲ့ Autogear ရဲ့ Autogear တွေကိုလည်းစစ်ဆေးပေးရမယ်ပေါ့နော်ဒါကတော့နံပါတ်1အချက်ဖြစ်ပါတယ်နံပါတ်2အချက်ကတော့ကျွန်တော် Autogear ကိုပေါ့နော်သူ့ရဲ့သတ်မှတ်ထားတဲ့ Autogear ကိုပဲထည့်ပေးရမှာဖြစ်ပါတယ်ကျွန်တော်သတ်မှတ်ထားတဲ့ Autogear ဆိုတာကတော့ကားကျွန်တော်ခုနရှင်းပြသလိုပေါ့နော်ဒီကားရဲ့ model အလိုက်ပေါ့နော်ကားအမျိုးအစားလိုက် Autogear ကလည်းအမျိုးမျိုးရှိပါတယ်ဥမာနည်းနဲ့ကျွန်တော်တို့ Toyota တွေမှာဆိုလို့ရှိရင်လည်း T4 တွေရှိတယ် WS တွေရှိတယ်ပေါ့နော်တခြားသောဒီကား brand တွေလည်း C မျိုးစားတွေကအများကြီးပဲရှိပါတယ်ဒါကြောင့်မို့ကျွန်တော် Autogear ကသူ့ရဲ့ဒီ gear box မှာသတ်မှတ်ထားတဲ့ Autogear ကိုပဲထည့်ပေးရမှာဖြစ်ပါတယ်ကားအသုံးပြုတဲ့သူတွေအနေနဲ့ကတော့ Autogear အမျိုးအစားသိဖို့တကယ်လို့မလွယ်ကူတယ်ဘူးဆိုလို့ရှိရင်လည်းကားမှာကျွန်တော် owner manual ပါပါတယ် owner manual မှာ Autogear ဒီအတိအကျပေါ့နော်ဘယ်နှလီတာထည့်ရမလဲပြီးရင်အစီမျိုးစားအစအသေးစိတ်ရေးထားပါတယ်ဒါအပြင်ကျွန်တော်ဂိတ်တံကိုဆွဲထုတ်လိုက်တယ်ဆိုလို့ရှိရင်လည်းဂိတ်တံမှာဒီ4လာဒီပေါ့နော်သူဂိတ်တံမှာရေးထားတဲ့ teston ပေါ့နော်ဒီဘယ်စီကိုထည့်ရမလဲပေါ့ဒါမှမဟုတ်ရင်လည်းဂိတ်တံရဲ့ကျွန်တော်တို့ဒီဂိတ်တံလက်ကင်ညာမှာလည်းအစီမျိုးစားကိုရေးထားပါတယ်တချို့ရဲ့ဒီ gear box တွေမှာကတော့ channel မှာရေးထားတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ Autogear ကလည်းသူ့ရဲ့သတ်မှတ်ထားတဲ့ Autogear အမျိုးအစားကိုဒါထည့်ပေးတင်တာဖြစ်ပါတယ်ဒါကတော့ကျွန်တော်နံပါတ်2အချက်ပေါ့နော်မှန်ကန်တဲ့ Autogear ကိုရွေးချယ်ပြီးတော့ထည့်ပေးရမယ်နံပါတ်3ချက်ကတော့ engine ရဲ့ cooling system ကို view site ပေးဖို့ပေါ့နော်ဒါဆိုရင် engine ရဲ့ cooling system နဲ့ Autogear ကဘာတွေများသက်ဆိုင်လဲပေါ့နော်ကျွန်တော်ဒီ engine ရဲ့ cooling system မှာရေတိုင်ကီလို့ခေါ်တဲ့ radiator ပါပါတယ်ကားရဲ့ရှေ့မှာပေါ့နော်တက်ဆင်ထားပါတယ်ဒီပန်ကားလည်းပါတယ်ပေါ့နော်ဒီတိုင်ကီကိုအေးပေးတဲ့ပန်ကားလည်းပါမယ်ကားမောင်းတဲ့အခါမှာလည်းရှေ့ကနေပြီးတော့ဝင်လာတဲ့လေကြောင်းလည်းရေတိုင်ကီကအေးမယ်ပေါ့နော်အဲ့လိုမျိုးရေတိုင်ကီကိုဒီပေါ့နော် engine ရဲ့ cooling system မှာရေတိုင်ကီတွေကရှိနေတဲ့ engine coolant အနေနဲ့ဒီ engine ရဲ့ cooling system မှာလေပတ်စီးဆင်းပြီးတော့အလုပ်လုပ်ပေးတယ်ပေါ့နော်အဲ့လိုမျိုးပဲ Autogear ပါတဲ့ Autogear ကားတွေမှာဆိုရင်ADF ပေါ့နော်ကျွန်တော်ဒီ Autogear ပေါ့ Autogear ကအေးခံဖို့လိုအပ်ပါတယ်
gearbox ကကျွန်တော်မောင်းတာကြာသွားတဲ့အခါမှာ auto G ကလည်းပူလာမယ်ပူလာတယ်ဆိုလို့ရှိရင်auto G ကကောင်းကောင်းအလုပ်လုပ်မှာမဟုတ်ဘူးเนาะဒါကြောင့်မို့ auto G ကိုအေးခံဖို့လိုအပ်လာပါတယ်ဒါကြောင့်ကျွန်တော် auto G ကိုအေးခံဖို့အတွက်ကရေတိုင်ကြီးရဲ့အောက်ကံပေါ့နော် lower တက်နေမှာဒီဘောနော် auto wine အတွက်ကူလာပါပါတယ်တကယ်လို့ engine ရဲ့ cooling system မှာပြစ်ချက်ရှိနေတယ် engine က overheat ဖြစ်တယ်ဆိုလို့ရှိရင် auto G ကလည်းoverheat ဖြစ်တာနဲ့တူတူပဲပေါ့နော် auto G ပူသွားတဲ့အတွက် auto G ကောင်းကောင်းအလုံးမလုံးဘူးဆိုရင် gear box ထိမယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ engine ရဲ့ cooling system ကိုလည်းGU size စီချင်တာဖြစ်ပါတယ်ဒါကတော့နံပါတ်3ချက်ပေါ့နော်နံပါတ်4ချက်ကတော့auto secan ကိုတဲ့တစ်နှစ်တစ်ချိန်ပုံမှန်ဖွင့်ပြီးတော့စီးပေးရမယ်ပေါ့နော်ကျွန်တော် auto G လဲတဲ့အခါမှာcrank မှာရှိနေတဲ့ချက်နက်ကိုပဲဖွင့်လိုက်တယ်ပေါ့နော်ဖွင့်ပြီးတော့ auto secan ကိုစီauto secan ကိုဖွင့်ပြီးမစီးဘူးပေါ့နော်ဒီချက်နက်ကိုပဲဖွင့်ပြီး auto G ကိုဖောက်ချတယ်ဒီတိုင်းလေးပဲလဲတယ်ပေါ့နော်ကျွန်တော်ပုံမှန်ကတော့ကီလို2000မှာတစ်ချိန် auto G ကိုလဲတယ်ဒါပေမဲ့ဒီ crank ကိုဖွင့်ပြီးမစီးဘူးဆိုရင် crank ထဲမှာရှိနေတဲ့အနယ်တွေပေါ့နော်အဲ့ဒီအနယ်တွေကဒီကြာလာတဲ့အခါမှာအနေတွေများပြီးတော့ဒီစီထဲမှာအစီတစ်ထဲမှာပြန်ရောပြီးတော့ဒီသူ့ရဲ့စီသွားတဲ့လမ်းကြောင်းတွေပိတ်ပြီးတော့ auto gear box ပျက်စီးနိုင်ပါတယ်ဒါကြောင့်မို့cranky ဖြုတ်ပြီးတော့ cranky ဖွင့်ပြီးတော့အနည်းဆုံးတော့တစ်နှစ်တစ်ချိန် cranky ဖွင့်ပြီးတော့စေးတင်ပါတယ်တချို့ကတော့ auto G လဲတဲ့အခါတိုင်း cranky ဖွင့်ပြီးတော့auto G လဲကြပါတယ်ဒါလည်းကောင်းပါတယ်cranky ဖွင့်တာနဲ့ရိုးဖောက်ပြီးလဲတာနဲ့ကတော့0တော့နည်းနည်းကွာပါတယ် cranky ဖွင့်လဲတယ်ဆိုရင်တော့ပို့ပြီးတော့ကုန်ကြပါတယ်ဒီ service charge အနေနဲ့ကတော့ပို့ပြီးတော့ကုန်ကြပါတယ်ဒါပေမဲ့တချို့ရဲ့ကားတွေမှာကတော့ cranky ဖွင့်လို့မရတဲ့ကားတွေရှိပါတယ်အဲ့လိုမျိုးကားရဲ့ gear box တွေဆိုလို့ရှိရင်တော့cranky ဖွင့်စီလို့မရဘူးပေါ့နော်ဒါတော့နံပါတ်4ချက်ပါနံပါတ်5ချက်ကတော့ကျွန်တော်တို့ gear တွေပေါ့နော်gear တွေမှာကျွန်တော် P ဒီ auto gear တွေမှာ PRND ပေါ့နော်အစားရှိသည်ဖြင့်အဲ့လိုမျိုး gear တွေချိန်တဲ့အခါမှာအဓိကကတော့ကျွန်တော်တို့ P ကနေပြီးတော့ R ကိုထိုးတာဒါမှမဟုတ်ရင် R ကနေပြီးတော့ P ကိုထိုးတာပေါ့နော်အဲ့ဒါကကားရက်ပြီးသွားမှကားလေးဘိန်းလုံးလုံးဝရက်တက်တဲ့အချိန်မှသာဒီသူ့ရဲ့ gear ကိုပြောင်းသင့်ပါတယ်ဒါအပြင်ကျွန်တော်တို့ R ကနေပြီးတော့ပေါ့နော်ကျွန်တော်တို့ D ပေါ့နော်ဒီလိုမျိုးကားရွေ့နေတဲ့အချိန်မှာကားရှေ့ကိုသွားနေတယ် D ထိုးထားလို့ရှေ့ကိုသွားတယ်ဒီပေါ့နော် brake လေးမေးလိုက်တယ်ပြီးရင် R ကိုထိုးလိုက်တယ်ပေါ့နော်ဒါပေမဲ့ကားကိုရက်တန့်ပြီးသွားမှသာကားလေးဘိန်းလုံးလုံးဝရက်သွားတဲ့အချိန်မှသာ gear ချိန်တာကိုလုပ်စေချင်ပါတယ်ကျွန်တော်တို့ D ကနေပြီးတော့ကျွန်တော်ဒီ A တွေ S တွေ B တွေပေါ့နော်အစားရှိသည်ဖြင့်အဲ့လိုမျိုးရွှေ့တာကတော့ဒါသိပြဿနာမရှိပေမဲ့လေ R ကနေ D ကနေ R ပြီးရင် R ကနေ P ကနေ R ပေါ့နော်အဲ့လိုမျိုးရွှေ့တဲ့အခါတော့ဒီချာလေးကူဆိုင်စီချင်ပါတယ်ကားလုံးဝရက်သွားတဲ့အချိန်မှသာ gear ပြောင်းပေးစီချင်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ကားသွားနေတော့မယ်ဥမာကားကရှေ့ကိုသွားနေတယ်R ထိုးလိုက်တယ်ပေါ့နော်အဲ့လိုအချိန်မှာဆိုလို့ရှိရင်တော့ဒါ gear box ထဲမှာရှိတဲ့ lock တွေပြတ်တာတွေပေါ့နော် gear box အတွင်းထဲက clicker တွေပျက်စီးနိုင်ပါတယ်ဒါကြောင့်မို့အဲ့ဒါကိုလည်း site စီချင်ပါတယ်ဒါကတော့နံပါတ်5အချက်ပါနံပါတ်6အချက်ကတော့ကျွန်တော်ဒီကားသုံးပြုရဲ့အခါမှာပေါ့နော်engine ကိုခဏလေးနှိုးထားစေချင်ပါတယ် engine နှိုးထားတဲ့အခါမှာ auto G ကလည်းသတ်မှတ်ထားတဲ့အပူချိန်လေးကိုရောက်သွားတယ်အဲ့ဒီအချိန်မှသာဒီကားကိုအသုံးပြုသင့်ပါတယ် auto G အေးနေတယ်ဆိုလို့ရှိရင်လည်း auto gear box ကကောင်းကောင်းအလုံးမလုံးသေးဘူးဆိုလို့ရှိရင်ကျွန်တော် gear box ပျက်စီးနိုင်ပါတယ်ဒါကတော့ချက်ချင်းပြတ်တယ်လို့ဆိုတာမဟုတ်ပါဘူးဖြည်းဖြည်းချင်းပေါ့နော် gear box နာသွားပြီးတော့ပျက်စီးနိုင်ပါတယ်အထူးသဖြင့်တော့ကျွန်တော်စောင်းရာဒီလိုမျိုးအရန်အေးတဲ့ဒေတာလိုမျိုးပေါ့နော်အဲ့လိုနေရာမျိုးတွေမှာဆိုရင်တော့ engine နည်းနည်းလေးပူတဲ့အချိန်မှသာကားကိုအသုံးပြုတင်တာဖြစ်ပါတယ်ဒါကတော့ဒီနံပါတ်6ချက်ပါနံပါတ်9ကတော့ကျွန်တော်တာယာပေါ့နော်ကားမှာအသုံးပြုတဲ့တာယာတွေပေါ့နော်အဲ့ဒီတာယာတွေကိုလည်း size မှန်မှန်ကန်ကန်အသုံးပြုစေချင်ပါတယ်တာယာ size မမှန်တာကြောင့်လည်းကျွန်တော် auto gear box တွေပျက်စီးနိုင်ပါတယ်အထူးသဖြင့်တော့ကျွန်တော်တာယာ size ကတာယာ size ကြီးတဲ့တာယာ size တွေထည့်တယ်ဆိုလို့ရှိရင် gear box ပျက်စီးဖို့လွယ်တယ်ပေါ့နော် gear box ပို့ပြီးတော့ပျက်စီးစေနိုင်ပါတယ်တော့တာယာ size ကတာယာ size ကိုလွယ်ကူကြည့်လို့ရတာကတော့ကားရဲ့ driver side ဘက်မှာတကားရှိတယ်တကားရဲ့ဘောင်မှာကားမှာအသုံးပြုရမယ့်တာယာ size လေးရေးထားတယ်လေဘောင်လေးရေးထားတယ်ပေါ့နော်အဲ့ဒါကိုကြည့်လိုက်ရဆိုရင်တာယာ size ကဘယ်လောက်လဲဆိုတာကိုဖတ်လို့ရပါတယ်အဲ့ဒီတာယာ size အတိုင်းကိုထည့်သိချင်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တာယာ size ကို site တားကြီးတာတွေထည့်ထားဒါမှမဟုတ်ရင် spare bean တွေထည့်ထားတာပေါ့နော်အဲ့လိုကြောင့်လေ gear box ကိုလည်းပျက်စီးစေနိုင်ပါတယ်ဒါကတော့နံပါတ်9အချက်ပါနံပါတ်10ကတော့ကျွန်တော်တို့ auto Z filter ပေါ့နော် ADF filter ကိုပုံမှန်လဲပေးပါဒါကတော့ပုံမှန်လဲပေးပါဆိုတာမိုင်အနေနဲ့ဆိုရင်တော့မိုင်3000ပေါ့နော်ကီလိုအနေနဲ့ဆိုတော့ကီလို9000ပတ်ဝန်းကျင်ပေါ့နော်4000 8000 5000အဲ့ပတ်ဝန်းကျင်မှာဒီ auto wine ရဲ့ filter ကိုလည်းလဲပေးသင့်ပါတယ်
ဒီကျွန်တော် Autogear ရဲ့ filter ကတော့ cranky ကိုဖွင့်လိုက်တဲ့အခါမှာစကားလေးတွေ့ရပါတယ်အဲ့ဒီစကားကိုဆိုလိုခြင်းဖြစ်ပါတယ်ပုံမှန်ကတော့ကျွန်တော်ဒီ cranky ဖြုတ်ပြီးတော့ Autogear လဲတယ်ဆိုလို့ရှိရင်အဲ့ဒီစကားလေးကိုဖြုတ်ပြီးစီးကြတယ်ပေါ့နော်စီးပြီးတော့ပြန်တက်တယ်ဒါပေမဲ့ကျွန်တော်တို့ကီလိုအနေနဲ့ဆိုရင်တော့ကီလို9000ပေါ့နော်မိုင်အနေနဲ့ဆိုရင်တော့မိုင်3000လောက်မှာတော့အဲ့ဒီ C filter လေးကိုလည်းလဲစီချင်ပါတယ် C filter ကြီးပိတ်ပြီးတော့ wide band ကနေပြီးတော့ဒီ Autogear ကိုကောင်းကောင်းမဆုပ်ယူနိုင်တဲ့အခါမှာသက်ဆိုင်ရာစီလန်းချောင်းတွေကိုမပေးနိုင်ဆိုရင် Autogear ဘောက်ကလည်းကောင်းကောင်းလုံးမဟုတ်ပါဘူးဒါကြောင့်မို့ Autogear ဘောက်လည်းပြတ်နိုင်တယ်ပေါ့နော်ဒါကြောင့်မို့ကျွန်တော်တို့ဒီ Autogear filter ကိုလည်းပုံမှန်စစ်ဆေးပြီးတော့ပုံမှန်လဲပြရမှာဖြစ်ပါတယ်ဒါကတော့နံပါတ်8ချက်ပါနံပါတ်9ချက်ကတော့ကျွန်တော်တို့ Autogear ကားတွေကကားဆွဲခြင်းကနေပြီးတော့ရှောင်ကျဉ်ခိုင်းတာပေါ့နော်ကားဖြစ်နိုင်ရင်ပေါ့နော်ကားမဆွဲစေချင်ဘူးဒါတော့ကျွန်တော်တို့ workshop မှာသုံးနေတဲ့ Autogear ကားတွေဆိုတော့မဖြစ်မနေကားဆွဲရတာပဲပေါ့နော်တချို့ကားဆွဲတဲ့ကားတွေဆိုရင် Autogear ကားတွေနဲ့သုံးကြပါတယ်ကျွန်တော်ကားအကြီးတွေပေါ့နော်ကားအကြီးတွေကနေပြီးတော့ကားအသေးကိုဆွဲတာပေါ့နော်ဒါကတော့သိပြဿနာမရှိမယ်ကျွန်တော်တို့ကားအသေးပေါ့နော် Autogear ကားအသေးကနေပြီးတော့အကြီးကိုပြန်ဆွဲတာအဲ့လိုမျိုးဆိုရင်ပြဿနာရှိပါတယ်မနိုင်ဝင်ထမ်းရတာပေါ့နော်မနိုင်ဝင်ထမ်းရတာဖြစ်တဲ့အတွက်ကိုပြဿနာရှိပါတယ်ဒါကြောင့်မို့ကျွန်တော်တို့တက်နိုင်တဲ့များပေါ့နော်ဖြစ်နိုင်ရင်ကား Autogear ကားတွေကတော့ကားမဆွဲတာတော့ပို့ပြီးတော့ကောင်းပါတယ်အထူးသဖြင့်ကျွန်တော်တို့ပူတဲ့ယာတီဥထုတွေမှာဒါအပြင်ကျွန်တော်ဆွဲရတဲ့ကားကဒီဆွဲတဲ့ကားထက်ပို့ပြီးတော့ကြီးနေတာဒါဒီလိုအခြေအနေမျိုးမှာဆိုရင်တော့ကားဆွဲတာကတော့ကားမဆွဲသေးခြင်းပေါ့နော်ဒါကတော့နံပါတ်9အချက်ဖြစ်ပါတယ်နံပါတ်10ကတော့ Autogear ဘောက်တွေကိုပုံမှန်နှစ်စဉ်နှစ်တိုင်းပေါ့နော်ပုံမှန်စစ်ဆေးပေးတင်တာဖြစ်ပါတယ်တစ်နှစ်တစ်ချိန်အနည်းဆုံးတော့စစ်ဆေးပေးတင်တာဖြစ်ပါတယ်ဒါတော့အရေးပေါ်အနေထားစစ်ဆေးတာကိုဆိုလိုတာမဟုတ်ပါဘူးပုံမှန်စစ်ဆေးတာကိုဆိုလိုခြင်းဖြစ်ပါတယ်ဥမာအနေနဲ့ Autogear ဘောက်တွေမှာဖြစ်နိုင်တာပေါ့နော်ဥမာကျွန်တော်ဒီ YC တွေမလုံးတာကြောင့် CD ယူနေတာဒါမှမဟုတ်ရင် socket တွေအထိုင်မကျတာဒါပြင်ကျွန်တော်တို့ဒီ set တွေထိုးပြီးတော့ဒီထဲမှာရှိနေတဲ့ data တွေကိုဖတ်တာပေါ့နော်ကျွမ်းကျင်ပညာရှင်နဲ့ data တွေကိုဖတ်တာဒါတွေကို Autogear ဘောက်တွေအတွက်ကိုတစ်နှစ်တစ်ချိန်တော့အနည်းဆုံးစစ်ဆေးတင်တာဖြစ်ပါတယ်ဒါကတော့နံပါတ်10ဖြစ်ပါတယ်ကျွန်တော်ဒီ Autogear ဘောက်တွေရဲ့တက်တန်းကိုရှင်းပြစေခြင်းနဲ့ဆိုလို့ရှိရင်ပို့ပြီးတော့အချိန်ကြာအသုံးပြုခြင်းနဲ့ဆိုလို့ရှိရင်တော့ဒီအချက်တွေကိုသေချာလိုက်နာမယ်ဆိုရင်တော့ပို့ပြီးတော့အချိန်ကြာအသုံးပြုရမှာဖြစ်ပါတယ်အဲဆိုရင်ကျွန်တော်နှစ်ပြန်ပြီးတော့ချုပ်ပါမယ်နံပါတ်1ကတော့ကျွန်တော်တို့ဒီ Autogear ဘောက်တွေမှာအသုံးပြုတဲ့ Autogear တွေကိုပုံမှန်စစ်ဆေးပေးရမယ်နံပါတ်2အချက်ကတော့မှန်ကန်တဲ့ Autogear ကိုရွေးချယ်ပြီးတော့ထည့်ပေးရမှာဖြစ်ပါတယ်နံပါတ်3အချက်ကတော့ engine ရဲ့ cooling system ကို view site ကမယ်ပေါ့နော်အဲ့လိုမျိုး view site ခြင်းအပြင်ဒီရေတိုင်ကြီးရဲ့အောက်မှာရှိတဲ့ရေတိုင်ကြီးရဲ့လိုအပ်တက်မှာရှိတဲ့ Autogear ရဲ့ cooler ကိုလည်း view site ပြီးသားဖြစ်သွားတယ်ပေါ့နော်နံပါတ်4အချက်ကတော့တစ်နေ့တစ်ကြိမ် Autogear ကန်ကိုဖွင့်ပြီးတော့ဆေးပေးပါနံပါတ်5အချက်ကတော့ကားလုံးဝရက်သွားတဲ့အချိန်မှသာဂီယာရွှေ့ပေးပါ shift ကိုပေါ့နော်ဒီရွှေ့ပေးတာကိုလည်းလှုပ်ဆောင်သင့်ပါတယ်နံပါတ်6အချက်ကတော့ကျွန်တော်တို့စောင်းရသည်လိုမျိုးအေးတဲ့ data တွေမှာဆိုရင်တော့ engine ပူအောင်ခဏလေးနှိုးထားပြီးတော့မှ Autogear နဲ့ကားကိုထွက်တင်ပါတယ် Autogear ကားတွေကိုအသုံးပြုတင်တာဖြစ်ပါတယ်နံပါတ်9အချက်ကတော့ spare tire နဲ့မောင်းနှင်ခြင်းရှောင်ကျဉ်ပြီးတော့ကားမှာအသုံးပြုတဲ့ tire site တွေလည်းမှန်မှန်ကန်ကန်သုံးစီခြင်းပါတယ်နံပါတ်10အချက်ကတော့ Autogear filter ကိုပုံမှန်စစ်ဆေးလဲပေးရမှာဖြစ်ပါတယ်ပုံမှန်ကတော့ကီလိုအနေနဲ့ဆိုရင်တော့ကီလို9000မိုင်အနေနဲ့ဆိုရင်တော့မိုင်3000မှာတစ်ကြိမ် Autogear filter တွေကိုလဲပေးရမှာဖြစ်ပါတယ်နံပါတ်9အချက်ကတော့ Autogear ကားတွေနဲ့ကားဆွဲခြင်းကနေပြီးတော့ရှောင်ကျဉ်ပေးရမှာဖြစ်ပါတယ်ကားဆွဲခြင်းရှောင်ကျဉ်တာကရာသီဥတုပူတဲ့အချိန်မှာဒါမှမဟုတ်ရင်ဒီဆွဲတဲ့ကားကပြက်နေတဲ့ကားပေါ့နော်ကားသေးနေတဲ့အချိန်မျိုးပေါ့နော် heavy load ကိုဆွဲရတဲ့အချိန်မျိုးကိုရှောင်ကျဉ်ခိုင်းတာဖြစ်ပါတယ်နံပါတ်10ကတော့ Autogear တွေကို Autogear ဘောက်တွေကိုပုံမှန်နှစ်စဉ်ပေါ့နော်စစ်ဆေးပေးရမှာဖြစ်ပါတယ်ဒီချက်စင်ချက်ကတော့ကျွန်တော်ဒီ Autogear ဘောက်တွေကိုရှည်ကြာအသုံးပြုခြင်းနဲ့ဆိုလို့ရှိရင်တော့ဒီချက်စင်ချက်ကို view site တိုင်းတာပေးတင်တာဖြစ်ပါတယ်ဒါကတော့မိတ်ဆွေတို့ကိုအကြံပြုတာဖြစ်ပါတယ်ကျွန်တော်ဒီနေ့ live လေးမှာကတော့ Autogear ကားတွေအတွက်view site ဖို့အတွက်အချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူရာဖြစ်မျှဝေပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ live လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ